Sí, David. ไอ้เหี้ยสุดอลุตอกเลยอ่ะเอ๊ะเมียก็เนเนลีเปาะเป็ดละสิลูเดียวห่าโรงงานตะคู่ลุบไปอะลุตะคู่บ่กว่าอะลุตะคู่ลุบไปสุดแต่กาจะรู้สิเตดีชาๆติติจาๆเนี่ยสนิทตะจักซีกาซิงกาเนี่ยตู้เนี่ยเนี่ยตู้ตาวินอยู่พี่แล้วหลุดอ่ะกูอภิโหจิไปรู้สิหึล่ะโฮเทลมาเออพี่ชี้ๆอ่ะเอ้ยจีอ่ะน่ะโหบลูบ่มั้ยตาวินอยู่อภิโหว่าเนี่ยเนียได้ตะคาซีกาซิงกาซีอาซิงกาเนี่ยเรชลุบไปได้หาดิแลนุบไปได้หาดิแลตาวินอยู่อ่ะแล้วตาวินจีเลยแล้วพ่อก็ก้าวเลยเนาะก้าวเลยแจกยัวงาเลยเพล่ะเออบาเมียวๆกว่าลุบดูดาไอ้ลูกมันเน่แท้ๆล่ะเนาะเน่ๆๆเจ้าเล่นลุบๆๆหาดิกองเล็ดซะจ้ะเน่ๆๆๆเออลุบดูดาก็ไอ้ลุบติปัดตะลุชิไปต้มมาบะญาเนี่ยงาซุบะญาอูปี้วะโชละพี่ๆๆลาเลยพี่ลาเลยพี่ลาเลยลาเลยนี่ฮ้อตะมี้รู้บ่ะล่ะเก้มากิซ่าเหรอเฮ้ยไปไปลุงอ๋อไปลุงนึงอ่ะพี่รู้ดิมาเย็นๆนี่ตอกเฮ้ยละบัดตกเนี่ยอ๋อดีเอ็มอีดีเก้เนี่ยมะเหลิมมาเนี่ยพี่เอ้ยกูรู้ดิตะมี้อ่ะถ้าดีเย็นๆนี่ตอกเนี่ยจ้ะถ้าสิงคโปร์สะไดกันตะมี้อ่ะมะเหลิมพั่วมะเหลิมมาเนี่ยเหรอพี่เอ้ยพี่รู้ไปลุงเนี่ยจ้ะตะมี้ติ๋ดเด้อ๋อเจ้ติ๋ดว่ะล่ะอืมอย่าบ่เฮ้ยกูว่ากันตะมี้อ้าน่ะลุงอ่ะเอาเดี๋ยวๆอะนี่แหละพี่รู้เนี่ยเซ็กกินเลยเนาะกูอยู่ใช่ๆไม่ใช่นะเนี่ยเปล่าเลยเนี่ยเปล่าเลยจะซุบไปเปล่าเนี่ยเปล่าเลยอ๋อบาผิดเนี่ยจ้ะเนาะดีญีมาเนี่ยเอางะเดี๋ยวนี้เนาะตุ๊ดๆๆบาเปล่าโหดีโลอภิเอ้ยโหอภิอ่ะตะมี้รุ่นเนี่ยกูมุ้งโพไม่ไปด่าแหละจาบีเลยตะมี้รุ่นเนี่ยก็แหละมุ้งโพไม่ใช่ด่าแหละจาบีสรเอาไปดิเพล่ะอภิเสียมุ้งโพล่ะตองน่ะဟုတ်ပါတယ်။အဲဟုတ်တယ်တော့ဗျ။တော်တော်ကြာနေပေးလိုက်အောင်ကလေးတွေကို။ဘယ်လိုပေါ့။ငါဟိုပြီးခဲ့တဲ့ဓမ္မနက်ကပေးထားတဲ့ဟာဆိုတာဘာကြာနေ။တော်တော်ကြာနေပြီလေးပြီဓမ္မနက်ဘက်ကလည်း။ဘာမှမသိဘူးငါနဲ့။နေစမအောင်ငါသမီးတို့ကဘုံဘိုးတွေတလောက်လာပြီးတော့တောင်းအောင်လို့ဘာတွေများတုံးဖို့လိုနေလို့တို့။ဟမ်။ဘာမှတော့တုံးဖို့မလိုပါဘူးဖေကလည်းတောင်းနေလို့တမင်လာတောင်းတာ။ဟုတ်တယ်။ဒီတိုင်းမဲ့မုတ်ဖို့လိုချင်လို့လာတောင်းတာဖေ။ဟုတ်တယ်ဖေ။အော်ဖေရဲ့ကလေးတွေကမလိုဘဲနဲ့တောင်းမလား။ဖေအဖေကိုအားနာလို့နေမှာပေါ့မပြောတာဖေ။ကျွန်တော်ပြောပြမယ်။ဒီမှာငူရဆိုလို့ရှိရင်လဲစောက်တွေပါလုံးမယ်ဘရောက်ဆိုလို့ရှိရင်လဲကော့စမက်တစ်တွေပါလုံးမယ်နော်မိတ်ကပ်တွေဘစ်ကတ်တွေမှာနှက်ခမ်းနေပါလုံးမှာပေါ့ဘေးကလဲနေစမို့နေစမို့မင်းကသုံးပါလားသူတို့သုံးပါလားဟုတ်ဘူးကျွန်တော်ကိုစလဲပြောပြနေကလေးတွေအုံးမကိုစလဲကဲအဲ့ဒါဆိုလဲဟိုဘယ်လိုခေါ်မလဲဖေဖေမိုးမိုးပေးမယ်နော်တယောက်ကိုငါးတောင်ဟာငါးတောင်နဲ့နဲလိုက်တာငါးတောင်တော့ပေးမှာပေါ့ဖေကလဲဒုက္ခပါပဲအဖေနေထိုင်တယ်ဖေဘဝမှာတော်တယ်မှာအရေးပါရရောက်တဲ့လူဆိုမန်နေဂျာဆိုအပေးရလဲဘလို့တော့ပေးမှာပေါ့ဟုတ်တယ်ဟုတ်တယ်ငါသားောင်းလေးပဲကြည့်တွေ့လာလုတ်ပြီနင်းလုတ်တာနေပဲအဲ့ဒါပြဿနာပဲကလေးတွေက1,000-3,000ဆိုရတယ်နင်းဝင်လုတ်တာနေပဲတယောက်5,000ဖြစ်ဘယ်လောက်မလဲ1,000-3,000ပေးရလဲဟုတ်တယ်ငါသားဖေငါသားဒုက္ခပဲငါသမီးကြီးရဲ့ကဲအဲ့ဒါဆိုလေငါ5,000ရမှာပေါ့နော်ဟေးငါသားကောင်းတယ်အခုတော့မရှိသေးဘူးအဖေမင်းမိကန်တဲ့နေမှာဆိုတော့လေနော်ဒီလိုငါသမီးတွေမနဲ့ကြတော့မှာပဲစောင့်နေဖေးပေးမယ်ဟုတ်မလားဂရီပေးတယ်ဟေးဂရီနော်ဂရီတီနော်ဖေးအဖေရောင်းရတာမဟုတ်ဖေးစာချုပ်တွေပဲချုပ်မလားလာကျွန်တော်တော့နေစမှာစာချုပ်တွေကဘယ်လိုမှမကောင်းဘူးရပါတယ်ရပါတယ်တကယ်နော်ဘိုးတက်တယ်ရှိရဖေးလက်ပေးတော့တကယ်နော်စိတ်ချလိုက်ကြအေးဟာတော်အေးနော်အေးဟုတ်ပြီ good night ဟဲ့ဟေးဒီကူဒီတော့ဒီချူဝဲမင်းကအဖေလည်းခုနှစ်နိုင်အောင်ထိုးနေခုချိန်ဒီစက်မလာသေးအဖေညာတောက်တာများပြီတော့လေအဲ့ရတာနောက်ကျနေရတယ်ဟာအဖေကအဖေထနိုင်တယ်မထနိုင်တယ်အဲ့ဒါအရေးမကြီးဘူးအရေးကြီးတာကလေငါတို့မဟုတ်ဖို့တောင်းတာတဲ့ကိစ္စကိုအဖေကမေ့ပါဘယ်လိုလုပ်မလဲဟောအဲ့လိုမေ့လို့မရပါဘူးအဲ့လိုမေ့လို့ရှင်လေငါတို့အစအနေပြန်ဖော်ပြီးတောင်းမှာပေါ့အေးနော်ဟဲ့ငါတို့လေအဖေစီကနေမဟုတ်ဖို့ဘယ်လောက်တောင်းရမလဲမသိဘူးနော်ဒါမဲ့လေသူ့ပေးတဲ့လောက်ပဲရမှာလေအဓိကငါတို့မေ့အရုံးမေမသိဘူးပဲအေးဟုတ်တယ်အမေသိသွားလို့ရှင်လေငါတို့ရထားတဲ့မဟုတ်ဘူးလေးအောင်မပြန်ပြီးတော့သူ့ဝအောင်မမေးရဟဲ့တကယ်ဟိုနကအမေကြောင်းအတင်းတုံနေတွတ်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 နဲ့အမေသိရနော်အမေသိရနော်
Yeah. Yeah, man. Oh, Amir, makan apa ramah bau? Ini. Oh, makan apa ramah lu cakap kau nak jodoh? Kau nak lembab bau? Hah? Oh, di rumah Amir, jodoh itu macam. Wali, tapi dia, apa sih ni? Mabuk tau nara. Apa yang le? Tapi dia, mabuk pun melup jodoh le. Ah, jangan lagi malas. Sao ni lah. Hala. Ade. Eh, Wali, tapi aku ni le tu kau tanya lu, Amir. Amir. Ade. Amir apa aku ni piye? Amir Amir ya, Li. Tapi lu nak ni biar Li. Wu Wei Li mahu tanya biar lah. Ah, deh. Nenek Wu Wei Li mahu ni biar. Oh, lepas office senar lu sih, mek tu lu sih. Tapi lu mahu biar nenek mah. Ada Amir Wu Wei Li mahu ni biar. Oh, deh. Jangan hari mahu poli dulu Li. Amir tengwa mah siro. Kau dah tak milih dek kunci ni nenek. Wu Wei Li mahu. Oh, pare nenek, pare. Oh, elu lah. Elu. Tapi lu ni yoga. Oh, tapi lu pesi ane biar mahu down tara. Yes. Aku jumpa di nama lah sah ni dah. Yes. Eh, Amir ada. Eh, mungkin dia masuk. Wei, di mana tanding pula? Yes. Hello. Hello. Sah. Hello. Sah. Nak kau jumpa di nama sah. Tapi apa mah kau beri sah? Sah mah. Yang muncul di sah. Nak tanding di sah. Why? Amir cai ni bah sah. Why? Amir ada. Amir ada. Amir ada. Woo, Wei mana ni bah? Why? Why me? Why? Why? Because. Tapi dia pula. Mana boleh ni ane beli? Oh, mah hotel mah, tu ada rosak. Sorry dia kau jadi. Eh, ada tempat ni apa? Tahun ini solusi, di ni apa sah? Ah, yang mungkin sah. Hei, ambil ya. Oh, wain mata ni. Kita, main nama kapu, nama kapu. Oh, wain masa mah. Oh my god. Oh my god. Sorry. Hei, cinta bi. Lelai bi. Berap? Berap lelai jam ni. Beam ni, tahun ni orang beam ni. Hotel itu tak tahu. Eh, kau dah. Tolonglah. Tolong Devi. Tolong Devi. Hah. Tolong. Kurang kau, belok laut le. Oh, jahie. Cenol ni bolong. Dalam jijuan orang, dalam lumia ni ada. Tak terjadi dalam. Tolong sama gua. Mereka mahu yunai sah belok. Ngalau lelak kau mihku. Hah. Tahu lelai iya dia le menehu. Oh, jahie dah jahie. Biar jahie le tahu lelai ni. Wah, ngaya ngah tahu apa bila. ไม่สบายเนอะจะนี่เอี้ยงมาไม่พูดไม่เป็นสิงห์เราใช้ช่วยเนี่ยมั้งเจ้าเอ๋อไม่ใช่เลยแบบนั้นสิเฮ้อพี่ดีเขาได้มาลูจีไหมฮะพี่เอาเช้าอ๋อเราไม่เข้าหลับบ้างเฮ้ยพวกเราเลยเข้าหลับไหมเฮ้ยพ่อมาพี่เฮ้ยนี่มั้งพี่อ่ะไปอยู่กับเธอเหรอเฮ้าสกีเปียโนโนโดนจะวิ่งโนโนเนี่ยไปแล้วไม่ติดหน้าอีนี่อ่ะเฮ้อพี่เอี้ยงมาด้วยว่าส่งเลยไม่พูดเนาะเฮ้ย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 เ
။အားတော့ဖေပြောနေကောင်ရုပ်ကိုလည်းကြည့်အောင်။တန်ရှင်းဝင်နေတော့တောင်မှရှုံးမပေါက်တဲ့ကောင်ဗျာ။ငါဖေပြောနေတာ။ငါစိတ်တူလိုက်တာ။တော်ပါလား။ဘာလို့ပါစက်ရှိလို့လဲဗျာ။ညက်ပါလေ။ဦးကြောင်ညားနဲ့လာပြီ။ဘာလဲလာပြောနေတာ။အေးလေ။ရုပ်ကိုကလေပူလီကူမှရုံနေတော့။ငါကကြားဆုံးနေ။တော်မယ်။ဘာဖွားရဲ့အဖေကိုများလေးအဲ့ဒီအဆင့်တန်းမရှိရလို့လေလက်ညုံငုံငုံငေါောက်ထိုးပြီးတော့ကြားနေတာဖွားရဲ့အဲ့အဖေကဘာပြန်မပြောဘူးလားဟာဘယ်ပြန်ပြောလို့ရမှာလဲငါတင်တော့အဲ့လူကလေမန်နေဂျာဖြစ်မယ်တည်းလားအဖေကိုများဟဲပြောဆုံးနေလိုက်တာငါတို့မှလေကြည်ဒေါသရဲ့ဆောင်တွေ့တယ်တည်းလားအဲ့နင်တော့ဘာလို့ညင်ခဲ့တယ်ပြန်ပြောခဲ့ပေါ့အော်ပြောချင်တာပေါ့ငါ့အုပ်လို့စိုးထားတယ်မလုပ်နဲ့ငါ့အုပ်လို့စိုးရတဲ့အဖေကိုမှအဲ့လူကပြောရဲတာဒါပေမဲ့အမဝင်နှန်းတွေရှိတယ်လေဟုတ်တယ်ငါတို့ပေးမွေလို့အဲ reservation ကောင်လေးလာတာလို့ပေါ့မဟုတ်တော့အမန်နေကြဘာသာတွေထိန်းထားလိုက်ရတယ်သိလားဟုတ်တယ်ဟုတ်အဆူလို့ချင်းဟုတ်ငါသားလေးကတအားတနာစရာကောင်းတာပေါ့နော်ဟုတ်တာပေါ့အမေသာတနာဖို့ကောက်လိုက်တာဒါနဲ့နေပါဦးဒါဆိုရင်အဲ့ဟိုတယ်မှာနင်တို့ဖေကဟိုဟိုတဲ့ manager ရာတူမဟုတ်ဘူးပေါ့အဲ့လိုလားအဲ့လိုလားမဟုတ်ဘူးမေရမဟုတ်ဘူးအာအဲ့ဒါဆိုသူကဘာဖြစ်လို့ညာရလဲ။ဘာရောက်ကြလိမ့်တနာပါ့။အာဆိုငါတို့ဘလို့လောက်ကြမလဲ။ဟာဘလို့လောက်အောင်မလဲ။အဖေကိုအဲ့ဒီအလုပ်ကနေထွက်ခိုင်းရမှာပေါ့။ဟုတ်တယ်လေ။မနှက်ပြန်အစားပြီးတော့အဖေကိုအဲ့ဟိုတယ်ကိုပေးမသွားတော့။ပေးမသွားနဲ့ပေးမသွားနဲ့ပေးမသွားနဲ့အမလီရေပြောဆုံးလဲခံရသေးတယ်။အောက်ကြမခံ။ငါသားကိုဟိုတယ်တစ်ခုဝယ်ပေးလိုက်။ဟင်းအမကလည်းပြောရပြီ။ဘာမှလည်းလုပ်ပေးရမှာမဟုတ်။ဟုတ်ပါ။တော်ပြီတော်ပြီ။ဒီနေ့ကနေစပြီးတော့ငါအဖေစီရင်ဘာမှမတောင်းတော့ငါဘက်ကနေပေးတော့မယ်ဟုတ်တယ်ငါလဲ
ဒီနေ့အထိအဖေအပေါ်မှာတာဝန်ကြီးတဲ့တမီးတယောက်မဖြစ်ခဲ့ဘူးအဲ့တော့ဒီနေ့ကစပြီးတာဝန်ကြီးအောင်ကြိုးစားတော့မယ်ငါပေါ်ဆိုပါရဲတမီးကြီးတယောက်ဖြစ်ပြီးအဖေအပေါ်မှာတာဝန်မကြီးဘူးဟုတ်တယ်ဟုတ်တယ်နေဖေကတနာဖို့အရင်ကောင်းတာအော်ယောက်ျားရေပြောလိုက်တာပြောလိုက်တာဆွေကြီးမျိုးကြီးမျိုးကောင်းရိုးကောင်းမူးမျိုးမမျိုးတော်ဝင်မျိုးကြီးနော်ဟိုတယ်တွေကလည်းပိုက်အောင်ပါအမွေတွေကလည်းရအောင်ပါတခုမှလည်းဖြစ်လာဘူးအယောက်ျားလေးဝွကျွတ်ကြီးလိုက်တာဝွကျွတ်ကြီးကစပယ်စိတ်မကောင်းစပယ်စိတ်မကောင်းစပယ်စိတ်မကောင်းဟဲ့မဟုတ်များစောင်းပြောသွားလားမသိဘူးဒါပေါ့ဘာပဲရှိတာလေအေးလေတန်းရပဲဘာဖြစ်နေဘာဖြစ်နေဟမ်ဘာကြီးနေလဲကိုသစာရှင်တင်မောသားထေးကြပါရဲ့နော်ဟာတင်မောသားစစ်စေးကွာနော်ရေထဲမှာနေမဲ့ရေမရောဘူးဟာလာအဲ့ဆိုရှင်ကတင်မောပါကုန်းမဲ့လိုက်တာလားဟာရှုပ်ပြီချုပ်ပြီးညီမညီမပေးရတဲ့လစာမိမောအပ်တဲ့လစာလေအဲ့ဒါကုန်းမတဲ့လစာမဟုတ်ဘူးဘလောက်အများကြီးကွာမင်းကလည်းဖြစ်မလားစဉ်းစားလေအဲ့ဆိုယောက်ျားသင်းမောကအကြီးကြီးလားဟိုဒါမောရန်ကုန်နဲ့တလကူးနေတယ်ဟိုအဲ့လောက်သင်းမောတည်တည်လေးလားဘူးဆိုးသွားပြီဘူးဆိုးသွားပြီကွာဘူးဆိုးသွားပြီညီမသင်းမောကြီးကအကြီးပဲအကြီးပဲခေါင်းကနေဖင်ကိုတိုက်လိုက်လို့ရှိရင်လေစူးလေဟိုဘက်ထိပ်ဒီဘက်ထိပ်ပဲဟာဒုက္ခပဲညီမောင်ဘာဖြစ်နေဟမ်ဘာဖြစ်လို့အလွယ်လာမင်းเนี่ยဖေပေါ့ဟိုမိမတော့လေဟိုတယ်မန်နေဂျာဆိုပြီးပြောထားလေအဲ့ဒါလိန်ထားတာတဲ့အဖေကလိန်ထားတယ်ဟုတ်တယ်အဖေကဟိုတယ်မန်နေဂျာမဟုတ်ဘူးမဟုတ်ဘူးဟာအဲ့အမလို့လေရှင်နဲ့ဖေเนี่ยအရက်တူတူတောင်းနေကြမှုရှင်ရောလိန်ထားလာလို့လာမေးอ่ะဟာဒီမှာအဖေနဲ့ယောက်ျားနဲ့အရက်တာတူတူတောင်းရင်တောင်းမယ်เนาะဒီလိုမျိုးကိစ္စတွေတော့တူစရာဘာအကြောင်းမှမရှိဘူးသစ္စာသစ္စာဥဒ္ဒနာဥဒ္ဒနာတက်တက်စီပဲဒါမျောနဲ့ပြီးရောကြည်လိုက် plasma ကြည်လိုက်